မင်္ဂလာပါခင်ဗျာ Horror Themes မြန်မာ Channel ကနေပြီးတော့ပရိသတ်များအားလုံးကိုကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့စာရေးဆရာကြီးကိုပိုက်ရဲ့တောရင်းစွန်စားကန်ဝတ္ထုဇာတ်လမ်းလေးတစ်ပုဒ်ဖြစ်တဲ့အညိုးဆိုသောဇာတ်လမ်းလေးကိုအစားဆုံးတင်ဆက်ပေးသွားမှာဖြစ်ပါတယ်ခင်ဗျာကျွန်တော်တို့ Channel ကနေပြီးတော့တရေပေတာနဲ့တဲထည့်ရင်ဖူလျှို့ဝှက်စံကျဲအတန်ထွက်ဇာတ်လမ်းကောင်းများပုံမှန်တင်ဆက်ပေးလျက်ရှိပါတယ်ကျွန်တော်တို့ရဲ့ Channel ကို Subscribe နှိပ်ပြီးတော့အားပေးကြပါအောင်နော်ပြေမကုန်းဆိုတဲ့ရွာကလေးဟာပဲခူးရိုးမှတောင်ချီမှာရှိပါတယ်။အင်ဂျင်90ခန့်သာရှိပြီးတော့တောကိုမှီပြီးနေကြတာဖြစ်တာမို့တိခုတ်ဝါခုတ်တောင်ရအလုံးနဲ့တောကောင်များဖမ်းဆီးတပ်ဖြတ်ရောင်းချစားတောက်ကြပါတယ်။ထိုအင်ဂျင်90ရှိပြေမကုန်းရွာငယ်စုကလေးမှာတောလိုက်ခြင်းအလုပ်ဖြင့်အတန်မွေးဝမ်းကြောင်းပြုတဲ့သူ၄ဦးခန့်ရှိပါတယ်။ဒူးလေး၊မြား၊တူမီတလုံးထိုးသနတ်တို့ဖြင့်အမဲလိုက်ကြပါတယ်။ထိုမုတ်ဆူတို့ဟာသူတို့တပ်ဖြတ်ရရှိတဲ့သားကောင်အသားများကိုဖြတ်ပြီးတော့ရွာတွင်နဲ့ပတ်ဝန်းကျင်အနီးမှာရှိတဲ့ရွာငယ်ကလေးများကိုတွားရောက်ရောင်းချတတ်ကြပါတယ်။ထိုရွာသားမုံဆိုးတဦးဖြစ်တဲ့ဖိုးဆိုးဆိုတဲ့သူကတော့ရံဖန်ရံခါဆိုသလိုအုတ်ကံမျိုးကိုရောက်တတ်ပါတယ်။သူတို့ပြင်းမကုန်းရွာကလေးနဲ့ဆိုရင်မိုင်90ခန့်ရှိမယ်ထင်ပါတယ်။ထိုမိုင်90ခန့်သာရှိတဲ့အုတ်ကံမျိုးပေါ်ကိုပြင်းမကုန်းရွာသားများကမရောက်တတ်ကြပါဘူး။ဖိုးဆိုးဆိုသူကတော့သူ့ရဲ့ဆွေမျိုးသားချင်းများရှိတာမို့ရောက်တတ်ခြင်းပဲဖြစ်ပါတယ်။ယခုအခါမှာမြို့သူမြို့သားအချို့ဟာတောကောင်သားများကိုစားလေစားထားရှိလာကြတဲ့အတွက်အချို့အချို့သောအဆက်အသွယ်ရှိတဲ့ထမင်းဆိုင်တွေကကြီသားဆက်သားယုံသားအဆရှိတဲ့တောကောင်သားများကိုချက်ပြုတ်ရောင်းချတတ်ကြသည်ဖြစ်ပါတယ်။ဖိုးဆိုးကထိုဆိုင်တွေနဲ့အဆက်အသွယ်ပြုတ်ပြီးတော့တောကောင်သားများကိုတွားရောက်ရောင်းချတတ်ပါတယ်။ဒါကြောင့်သူကိုယ်တိုင်ရှာလို့မလောက်တဲ့အတွက်ရွာကန်မုတ်ဆိုးများပစ်ခတ်ရရှိတဲ့သားကောင်တွေကိုဝယ်ယူပြီးတဆင့်ရောင်းချပါတယ်။ဒီလိုနဲ့စီးပွားဖြစ်နေလေတဲ့အတွက်သူဟာတောတက်အမဲမလိုက်တော့ပဲတဆင့်ဝယ်ယူပြီးရောင်းချခြင်းအလုပ်ကိုသာလုပ်ပါတော့တယ်ပထမတော့လဲဟုတ်လို့မှန်ကန်လို့နဲ့နောက်တော့ကလောဘကအတော်မတက်နိုင်ဖြစ်ပြီးရွာကန်မုတ်ဆိုးများထံကအသားကိုဈေးနှိမ်ဝယ်ခြင်းငွေကိုလည်းမြို့မှာအကျွေးချန်နေလို့အကြောင်းပြပြီးအကျွေးချန်ခြင်းတွေပြုလုပ်လာပါတော့တယ်ဖိုးဆိုးဟာပြင်းမကုန်းရွာသားမုတ်ဆိုးတွေကိုမှီပြီးတော့စီးပွားအကြီးအကျယ်ဖြစ်လာပါတယ်ကက်ဆက်နဲ့စပိန်းနဲ့ကုန်းစုံဆိုင်နဲ့ဖြစ်လာပါပြီရွာကန်မုတ်ဆိုးများကတော့အကုသို့အပေါ်အကုသို့ထပ်ရင်တပိမ့်ပိမ့်တလိမ့်လိမ့်သာဖြစ်လျက်ရှိပါတယ်။စားလောက်ရုံကလေးတွင်မိသူမှတိုးတက်ပြောင်းလဲမှုမဖြစ်လာပေ။ဖိုးဆိုးထံမှရရန်ရှိတဲ့အသားဘုံငွေကြွေးကြံများကိုလည်းမနှဲတောင်းယူရပါတယ်။ဒီတော့မှဖိုးဆိုးဟာအနေအချင်းညှင်းပြီးပေးပါတယ်။ဖိုးဆိုးရဲ့အကြောင်းပြချက်ကတော့မြို့ကနေကြွေးကြံနေမရသေးတာမို့သူ့ဆိုင်ဈေးရောင်းရငွေကလေးကနေစိုက်ထုတ်ပေးခြင်းဖြစ်တယ်လို့ပြောပါသေးတယ်။တကယ်တော့သူကမြို့ကနေအသားဘုံငွေများရပြီးပြီဖြစ်ပါတယ်သူကသုံးထားခြင်းပါပဲဒါကိုဒေသခံမုတ်ဆိုးများကရိပ်မိလာပြီဖြစ်တာမို့သူ့ကိုသားကောင်များမယောင်းချကြတော့ပေယခင်ကလိုပဲရွာနီးချုပ်ဆက်လှည့်ပတ်ပြီးတော့သားကောင်တွေကိုယောင်းချကြပါတော့တယ်ဒီတော့ဖိုးဆိုးတယောက်ကိုယ်တိုင်တောတိုးအမဲပြေလိုက်ရတဲ့ဘဝကိုပြန်ရောက်ခဲ့ရပါတယ်ရွာခံမုတ်ဆိုးများကိုပေးရန်ရှိတဲ့အကျွေးတွေကိုလည်းမပေးဘဲနေနေပါတယ်အကြောင်းအမျိုးမျိုးပြပြီးတော့ရှောင်ရှားပါတယ်ကြာတော့ကလည်းဒေသခံမုတ်ဆိုးတို့ဟာဖိုးဆိုးကိုယွံမုန်းလာကြပါတယ်။ဝိုင်းပယ်ထားလိုက်ကြပါတယ်။ဖိုးဆိုးကလည်းပြတ်ပါတယ်။ပေးရန်ရှိတဲ့အကျွေးတွေကိုမြို့မှမရတာမို့မပေးနိုင်လို့ပြောင်ပြောင်တင်းတင်းလိမ်လည်ပြီးပြောပါတော့တယ်။ဒီတော့ရွာကန်မုတ်ဆိုးတွေလည်းအောက်သက်သက်နဲ့နေလိုက်ကြရုံမှတပါဘာမှတော့မတက်နိုင်ကြပြီ။ရေခတ်မကြုံထင်းခွေကြုံကသာစောင့်နေကြပါတော့တယ်။တကယ်တော့ဖိုးဆိုးဟာအမဲပြည့်ကျွမ်းကျင်သူတစ်ယောက်တော့မဟုတ်။ဒီတော့သူကမြို့သူတက်ပြီးရောင်းရန်သားကောင်များလုံလုံလောက်လောက်သူ့မှာမရှိပေ။မိသူထံကမှလည်းတဆင့်ပြန်ပြီးဝယ်လို့မရတာမို့ကြေးရွာမှာတာဝန်ကျတဲ့တောကောင်းကြီးကိုအရက်တိုက်စီယုံမိဖွဲ့ပြီးထိုတောကောင်းကြီးနဲ့ပူပေါင်းပြီးတော့ဒေသခံမုတ်ဆိုးတို့ထံကနေတောကောင်သားကိုနိုင်ထက်ကလူပြုတ်ပြီးဈေးနှိမ်ဝယ်ခြင်းကိုပြုလာပြန်ပါတယ်။ဒေသခံမုတ်ဆိုးတွေကတော့သူ့ကိုမယောင်းကျင်ကြပေမဲ့တောတောင်နဲ့ဆက်နွယ်နေတဲ့လုပ်ငန်းတွေကိုလုပ်နေကြရတာမို့တောကောင်းကြီးရဲ့မျက်နှာဖြင့်အာဏာပြီးရောင်းချကြပါတယ်။ချိန်နဲ့ချင်းတော့မရှိအောက်သက်သက်နဲ့ခံနေရခြင်းပဲဖြစ်ပါတယ်။နောက်ဆုံးမှာတော့ဖိုးဆိုးအပေါ်ကြိတ်လို့အညိုတေးထားရုံမှလွဲပြီးဘလို့မှတတ်နိုင်ကြမှာမဟုတ်တော့ပါဘူး။ဒါကလည်းပြင်းမကုန်းရွာကလေးမှာရှိတဲ့ဒေသခံမုတ်ဆိုးတွေဖြစ်ကြတော့စောပန်းခင်ကိုနှဲ့ငယ်နဲ့စောပေနှောင်းလို့ပြောပြတဲ့ဖိုးဆိုးရဲ့အကြောင်းဖြစ်ပါတယ်။တကယ်တော့စောပန်းခင်ကိုနှဲ့ငယ်နဲ့စောပေနှောင်းလို့ဟာရိုးသားပင့်လင်းပြီးတော့အမဲလိုက်ကျွမ်းကျင်တဲ့မုတ်ဆိုးတွေဖြစ်ပါတယ်။ကျွန်တော်နဲ့လင်းမြင့်လိုင်ကထိုရွာနဲ့ဆက်ဆက်နေတဲ့ဘိုးရုံမှတော်တွင်ဝင်ပြီးတော့အမဲကြီးပြတဲ့အခါမျိုးမှာထိုသူသုံးဦးကိုအပါခေါ်လေးရှိကြပါတယ်
သူတို့တွေဟာတားကောင်တို့ရဲ့ဇယိုက်လက္ခဏာကိုသိပြီးတော့ခြေရာကောက်လိုက်ခြင်းအတတ်ပညာကိုကျွမ်းကျင်ပါတယ်။သူတို့နဲ့အမဲပြစ်ထွက်လေတိုင်းတားကောင်မရတယ်လို့မရှိ။ဘယ်တားကောင်တားစားလို့ဒီရလို့ဒီလို့ပြောရင်တော့ထို့တော်မှရှိရင်ရအောင်ရှာဖွေပြစ်ခတ်ပေးနိုင်ကြသူတွေဖြစ်ပါတယ်။ယခုလေကျွန်တော်နဲ့လင်းမြင့်လိုင်ဟာထို့မုံဆိုးကြီး၃ဦးကိုအပါခေါ်ပြီးတော့ဘကိုးရုံးမှတောအတွင်းဝင်ပြီးအမဲကြီးပြစ်ထွက်ခဲ့ကြခြင်းဖြစ်ပါတော့တယ်။လင်းမြင့်လိုင်ကရှိပီတာမြို့တင်မှာအိမ်သစ်ဆောင်နေသူဖြစ်ပါတယ်။တော်မှုစုပြီးပြီသူ့အိမ်မှာတားကောင်တို့ရဲ့ဥကြူဥကောင်တရေတွေတို့ဖြင့်တစားဆင်းလို့သည်ဖြစ်တာမို့လိုအပ်နေသေးတဲ့ပြောင်းချိုအတွက်ပြင်းမကုန်ရွာကလေးကိုရောက်လာခြင်းပဲဖြစ်ပါတယ်ကျွန်တော်တို့ရဲ့လိုအပ်ချက်ကိုထိုမှုစုသုံးဦးကိုပြောပြတဲ့အခါမှာတော့ဆရာလေးတို့လူချင်းနဲ့ပြောင်းကောင်းကိုရအောင်ပြစ်ပေးမယ်ဗျထိုကဲ့သို့အာမခံပြီးကျွန်တော်တို့ကိုခေါ်လာပါတယ်ဒါကြောင့်ကျွန်တော်တို့ဟာသူတို့နဲ့အတူဘကူးရုံးမတွေကိုရောက်လာခဲ့ကြခြင်းဖြစ်ပါတော့တယ်ဒီလိုနဲ့ခྱི་ထွက်ခဲ့ကြရင်ဖိုးဆူအကြောင်းကိုပြောပြကြခြင်းဖြစ်ပါတယ်။သူတို့ပြောစကားအရာတော့ကျွန်တော်တို့တောင်မှဖိုးဆူကိုယုံမုံလာမိပါတယ်။ကျွန်တော်တို့ဟာပြင်းမတော်တွင်ရောက်သည့်အခါမှာပြောင်ချေရများတွေ့တာမို့ထိုးပြောင်ချေရလမ်းအတိုင်းတောင်ကျောလေးပေါ်ကနေမျက်ခြေမပြတ်ကြည့်ပြီးလိုက်ခဲ့ကြပါတယ်။ရေခမ်းစားပြုတ်နေပြီဖြစ်တဲ့ကြောက်ချောင်းလေးအတိုင်းချေရဟာဥတီနေတာမို့ကျွန်တော်တို့လည်းတောင်ကျောလေးအပေါ်ကနေလိုက်ခဲ့ကြပါတယ်။သို့မှသာလျှင်တားကောင်ကိုတွေ့ရင်အပေါ်ကနေစီးပြီးတော့ချောင်းမြောင်ပြစ်ခတ်နိုင်ပြီဖြစ်ပါတော့တယ်။နှစ်ဖာလုံးတသာခန့်လိုက်ခဲ့ကြပြီတဲ့နောက်မှာချောင်းရည်အဆက်နာမှာတင်းခွဲပြောင်ကြီးတကောင်ရေငုံတောက်နေတာကိုတွေ့ရပါတယ်။ဒါကြောင့်ရှေ့ကဥဆောင်သွားနေတဲ့စောပန်းခင်ကနောက်ကလိုက်လာသူတို့ကိုလက်တားပြီးတော့ငြိမ်ငြိမ်လေးနေကြရန်အချက်ပေးလာပါတယ်။ဒါကြောင့်ကျွန်တော်တို့လည်းငြိမ်သက်နေလိုက်ကြပြီးရေကိုငုံတောက်နေတဲ့ပြောင်ကောင်ကြီးရဲ့ပန်ဝန်းကျင်ကိုအကဲခတ်ကြည့်လိုက်ပါတယ်။ထိုပြောင်ကြီးနဲ့မနီးမဝေးရှိရာမှာကြီးငယ်တကောင်ရေတောက်လို့နေပါတယ်။ထိုကြီးငယ်ရဲ့အနောင်နာခက်လှမ်းလှမ်းမှာတော့လျှို့တစ်ခုရှိနေပါတယ်။အဲ့ဒါကလွယ်ပြီးချာပါထူးကြမှုတော့မတွေ့ရပါဘူး။ထိုကြီးကောင်ကိုကျွန်တော်တို့ကမပြစ်လို့ပြောင်ကိုယ်သာရလို့ဒီဖြစ်တဲ့အတွက်ချက်ကောင်းပြစ်နိုင်ရန်တူဦးကိုတူဦးမျက်ရိပ်ပြတိုင်ပင်ယူပြီးတနက်ကိုစီဖြင့်ချိန်တွင်နေကြစေမှာမမျှော်လင့်တဲ့ဖြစ်ရပ်တစ်ခုဖြစ်ပေါ်လာပါတယ်။အဲ့ဒါကတော့အခြားမဟုတ်ပဲပြောင်ကြီးနဲ့ခက်လှမ်းလှမ်းရှိကြီးငယ်အားဘယ်အချိန်တည်းကချောင်းမြောင်းနေမှမသိတဲ့ကြားကလျှို့အတွင်းကနေထွက်ရခုံအုပ်ကိုက်ခဲလိုက်တဲ့ကြောင့်ပြောင်လဲကြောက်လန့်ကြချောင်းအထက်ကိုကစုံပေါက်ပြေးလွှားသွားပါတော့လေ။ကြားကတားကောင်ငယ်ကြီးကိုကြိုက်ချပြီးလျှို့အတွင်းကိုဝင်သွားခဲ့ပါတယ်။မချစ်တင်ငယ်ဖြစ်သွားပြီးတော့မုံဆိုးကြီးစောဖေနောင်ဟာပြင်းထန်စွာတောက်တစ်ချက်ခောက်လိုက်ပါတယ်။တူတူလုတ်ပါဗျာ။တော်ကြခင်များတောက်ခောက်တောင်ဟင်းကောင်ကြီးကြားသွားမှကျုပ်တို့ပါပြန်လဲမရှိဖြစ်အောင်မယ်။ထို့ကဲ့သို့လင်းမြင့်လှိုင်ကသတိပေးပြောလိုက်တော့မှငြိမ်ကုပ်သွားပါတယ်။ကဲဘယ်လိုလုပ်ကြမလဲ။ဟင်းကောင်ကြီးကလျှို့ထဲမှာရှိနေပြီရှေ့ဆက်သွားလို့လည်းမဖြစ်ဒီတော့နောက်ကျောင်းပြန်ကြတာပေါ့ကျွန်တော်ကဝင်ပြောတဲ့အခါမှာမုဆူကြီးစောပန်းခင်ကခဏနားကြတာပေါ့ဗျာဟင်းကောင်ကြီးကသူ့အစာရနေတော့ငြိမ်တုပ်နေမှာအဲသူ့နားတော့မတိုးလေနဲ့အစာမှန်ဖြီးပြီးမဲမဲမြင့်ရပြဿနာရှာလိုက်မယ်ဒီတော့ကျွန်တော်တို့ဒီနားမှာခဏနားကြရင်နဲ့ဟင်းကောင်ကြီးရဲ့အခြေအနေပေါ်မူတည်ပြီးဆက်လှုပ်ရှားကြတာပေါ့အခြေအနေအများကြီးရှိသေးတာပဲဒီတဝိုက်မှာပြောင်နေပေါ်ပါလေရှာရလွယ်တယ်ရှိဆက်လိုက်ရင်တကောင်မဟုတ်တကောင်တော့ရမှာသိကြပါလေ။ကောင်းပြီလေ။မုတ်ဆိုးကြီးစောပန်းခင်ရဲ့အဆိုကိုကျွန်တော်နဲ့လင်းမြလှိုင်ကလက်ခံလိုက်ကြပါလေ။ရှာတဲ့သူကရှာပြီးနေတော့လိုတဲ့သူကပို့ပြီးစိတ်ရှည်ရမယ်မဟုတ်ပါလား။ဒါကြောင့်ထိုနေရာမှာပဲကျွန်တော်တို့ဟာခြေပြက်လက်ပြက်ထိုင်ချပြီးအနားယူလိုက်ကြပါလေ။လင်းမြလှိုင်ကသူ့ပေါင်းမီအိတ်အတွင်းကပလင်းပြားလေးကိုထုတ်ပြီးတော့တငုံမော့တောက်ပြီးကျွန်တော်ထံကိုကမ်းပေးလာတာမို့ကျွန်တော်လည်းလှမ်းယူပြီးတော့တဆင့်မုတ်ဆိုးကြီးစောပန်းခင်ကိုထိုးပေးရင်းနဲ့အမောပြေလေးပေါ့ဗျာလို့ဆိုလိုက်ပါတယ်။ပလင်းပြားလေးအတွင်းရှိအရက်များကိုတငုံစီတောက်ပြီးတော့မောပန်းကိုက်ခဲခြင်းတို့ဟာလည်းယူပြစ်တယ်လို့ပြောက်ကင်းသွားပါတယ်။အားလုံးခြေပြစ်လက်ပြစ်ဖြစ်နေကြပြီမဲ့မုတ်ဆိုးကြီးကိုနှဲ့ငယ်ဟာချောင်းဆက်နဲ့လျှို့အတွင်းကိုသာစူးဆိုက်လိလာပြီးအကဲခတ်နေပါတယ်။သူကကြားကိုပစ်ချင်နေပြီထင်ပါတယ်။အတန်ကြာတော့ကိုနှဲ့ငယ်ကတိုးတိတ်ညင်သာသောလေတံနဲ့ခွာဆော့ရီဟိုးမလာနေတာဖိုးဆိုးမဟုတ်လားထို့သို့စောပန်းခင်ကိုပြောလာတဲ့အတွက်စောပန်းခင်နဲ့စောဖေနှောင်းတို့ဟာကုနှဲ့ငယ်ညွန်ပြရာကိုလှမ်းကြည့်လိုက်ကြသလိုကျွန်တော်လည်းလိုက်ပြီးကြည့်မိပါတယ်လူတယောက်အရက်ထောင်တော်မမောင်အသားမဲမဲနဲ့နှခမ်းမွေးထူလျက်တူမီးသနက်ကိုပခုံးထက်ကထမ်းပြီးတော့ချောင်းယိုအတိုင်းဆန်တက်လာပါတယ်တဖြည်းဖြည်းနဲ့စောစောကပြောင်ရည်တောက်တဲ့နေရာကိုထိုသူရောက်လာပါတယ်ထိုထက်ပိုပြီးတော့ထိုသူဟာလျှို့အနားကိုရောက်လူနေနေမှာမုတ်ဆိုးကြီးများဖြစ်ကြတဲ့စောဖေနှောင်းကုနှဲ့ငယ်နဲ့စောပန်းခင်တို့ဟာတူဦးကိုတူဦးမျက်နှာရည်မျက်နှာငယ်ပြပြီးတော့တနက်ကိုစီချိန်ရွယ်နေရာကနေပြေးထသွားကြပါတယ်။ဟ
เฮ้ผู้สูรู้ยังดูแลออนไลน์ได้ด้วยผู้สูหาตั้งหลายอาทิตย์กูแอนออดจีแลมอบิจิบาร์เลยเจ้าหน้าเลยตัวดูรู้ยังเล่าชามูตัวดูรู้ขอไลน์เดินหน้าเมจ้าเชนี่ยังยังกูรักษาในไลน์บีพิบาร์เลยถ้าเจ้ามูเฮ้ลูรีมาเล่าเนี่ยมาเล่าเนี่ยเขมยารู้สิไลน์มาบ้าเล่าไลน์ลูตาตมารีพิจารณาเราไหมเนาะเอริลูรู้มาเล่าไลน์จับบ้านเนี่ยเปล่าเจ้าหน้าทุกเกิดสูยังดีแลนตาไลน์บาร์เลยเจ้าหน้ารู้ดูมันตาจับบ้าบุเปล่าปีนี้ไป
ตั้งแต่กูมือบอกทำมีดอตั้งแต่พ่อไล่ไปเลยทีเดียวผู้สูงอ่ะตุ้งแต่ไม่ขอดันเจ้าแกมาบอกหลังจีนี่เสียมาทุกทุเรียบดูพี่เต๋อสุรางกูตีไล่เชียงเอตั้งแต่เนี่ยตุ้งกูเชียงเอท้าจีนี่ดูเจ้าเสร็จเสร็จด้วยอยู่บีดอทุกโมสุต้องอยากตุ้งกูพี่เต๋อไม่รู้ตัวสาบีลุยอ่ะลุยเจ้ากูทวีบารีตุ้งพี่เสียหลังอะไรแต่หลังเนี่ยชินี่เดียวเลี้ยวด้วงกูไปพี่บารีที่เลี้ยวด้วงกูตุ้งพี่เว้นตัวร่างกันรอตุ้งยังมาหาอาม่าจ
ตอนนั้นแต่เจ้าปีรอดไปในสุดลู่ตู้สาวกูลาบีรอดลุงนี่เลยตระวัดกางเย่ลุ้นตัวไหลบีปีเวลาเดี๋ยวผู้สาวกูเชียงพิวปกเข้าใกล้สวยเปียมีมามาเลยเอกันไม่พิบารอดเลยจนเอาเทไลเดอได้ไหมคือดวงกูปีเวลาเดี๋ยวผู้สาวเย่เจ้าเนาะอันนั้นจีฮะคือดวงอันนี้เปียเวลาบารอดเลยเงี้ยแต่บ่เอาออนไลน์แต่เจ้ามุสูจีต้องยาวดูฮะแต่ยังไม่น่าจะยาวจีบีมาชิบยงเปียวไหลบาร์เลย จนเราตู้กูมันตั้งใจบาบูเบียลูมุสูจิต้องอยากกับพี่นี่จะไปไหมเลยผู้สูงก็รู้จ้าสอดพี่ตัวเกียบาบีที่อยู่มีลูกที่ชงทุนไรจ้าเรมุสูจิต้องหาผู้สูงที่อยากจ้าใกล้ลูกที่ชาบีสูบีสูบแต่เปียวลูกนี่บารอดเลยอยู่ที่สุราลูกแม่เจ้าเสียพี่บารอดเลยโอเคสั่งเรื่องการรอดที่มาเป็นปีสองนาบีพี่บารอดเลยขมยาอาบินาสิงเกจ้าเร่ปริตามยาอาลุงกูเจสุอุทูเบตินชีบารอดเลยขมยา